ဒီနေ့ကတော့ဦးညင်းရဲ့62နှစ်ပြည့်မူနေ့ဖြစ်ပါတယ်။နော်ဒီ62နှစ်ပြည့်မူနေ့မှာညင်းညာတော့တိတ်အလုပ်တွေလည်းရှုပ်မှစုတူပါ။ဦးညင်းညာဆရာတော်ဘုရားကျောင်းမှာပဲတွားပြီးတော့ဇုံးကြိုင်လေးပို့ပါညာပဲကုသိုလ်ဌာနဒါပဲလုပ်မယ်ပေါ့နော်။အဲတမီးတို့ကမရဘူး။ဦးညင်းညာမှာတမီးနှစ်ယောက်ရှိတယ်။အကြီးမကြီးကကြီးယူခိုင်းငယ်မလေးရဲ့တက်တက်ခိုင်းနေကြီးညင်းညာလို့ခေါ်တဲ့တက်တက်ခိုင်းပေါ့နော်။အဲတမီးတို့ကအမရဘူးဖိုးကြီးမူနေ့ကိုတော့တမီးတို့ဒီကလုပ်မှာပဲဆိုပြီးတော့တမီးတို့ကနေပြီးတော့စုတ်အတင်းစီစဉ်ကြတာပေါ့လေသူတို့ပဲအပြင်မှန်ခံကြတာ အရန်ပြောတယ်ညဉ့်ညဲအလိုမူးနေကိုအလိုကြီးကြဲပါလေဥတွင်မလုပ်ဘူးဝါသနာမပါဘူးအဲတမီးတွေမြီးတွေမူးနေကြရင်ညဉ့်ညဲကိတိခွဲပါညနေအလိုတွေလုပ်ပေးတယ်အဦးညင်းကိုယ်တိုင်တော့အဲ့လိုတိမလုပ်ပါဘူးဒါပေမဲ့တမီးတို့ကတော့ဟာဘဘီအသက်60တောင်ကျော်သွားပြီတမီးတို့ကခါမှအဲ့လိုမလုပ်ခဲ့ရဘူးအခုတော့တရားလုပ်မယ်ဆိုပြီးတော့တမီးကြီးကဦးစီးပြီးလုပ်တော့တာပဲအဲ့တော့ထူးထူးခြားခြားပေါ့နော်ဦးညင်းကဘောကမှတော့သူမူးနေဘောတို့ဟာမျိုးကြီးကိုအဲ့လိုတရားမလုပ်ခဲ့ဘူးအခုမှတရားလုပ်ရတော့ဝမ်းတာတယ် तू ကမလုပ်ဘူးပြောတာအတင်းရတော့ညီမနေအတင်းစီစီမီအတင်းနေဝဲအတင်းနေလုပ်တော့သူကလည်းမလုပ်ပါနဲ့ तू အဲ့လိုမျိုးပြီးသူမျက်စိရှုပ်လဲ तू မနေတတ်ဘူးမနေတတ်ဘူးဆိုအာနာကဲမဟုတ်ဘူးဗေမနေတော့ဖမုံသူပဲသုံးမပေါ့သူတို့ဆုံးလေးကမယ်ပေါ့နော်ပြီးလို့ရှိရင်ညီညံ့နေကြလို့ရှိရင်သူတို့ဒီမှာဘဲဟုတ်ဘဲကလိုင်းလေးအများကြီးပေါ့စတုတီသားအဲ့လိုမျိုးကျွေးမယ်ညာကြရင်တော့ကိုယ့်ရဲ့မိသားစုတငယ်ချင်းပေါင်းသိနေပေါ့လူငယ်တွေလည်းရှိတာကိုကိုယ့်တငယ်ချင်းပေါင်းသိနေကြတော့လေဟိုစားတဲ့တောက်တဲ့လေးတွေကြတော့စားတဲ့တောက်တဲ့တဝိုင်းပေါ့လေအဲ့လိုမျိုးလေးကိုယ်ကလုပ်ပေးမယ်ညာကြလို့ရှိရင်တော့ဟုတ်ကဲ့ဟုနင်းရတော့ရဲ့ဆိုရဲတင်ကန်းတစုံယူလာပြီးတော့ခွေးကြီးကိုမဝင်းနဲ့မမရဲ့ဒါနမွေးနေပေါ်လေးအလူပေါ့နော်ဒါနအလူဆိုပြီးတော့တင်ကန်းတစုံနဲ့လာပြီးတော့ဦးနင်းရလာတယ်မမကိုရင်လည်းသူကဒီတရားနာတဲ့အချိန်မှာဦးနင်းရဖေးမှာရှိတယ်ဟာသမီးရဖေးဖေးဟိုချစ်ပါပြီးတော့ဖေးဖေးကိုလည်းသမီးကအရင်ချစ်ပါတယ်ပြီးတော့ဖေးဖေးလည်းအသက်62နှစ်ပြည့်မွေးနေ့မှာဒီတက်မကမိသားစုတွေနဲ့အတူတူဟာလာဒီမီးလေးတွေဒီသမီးလေးဒီသားကြီးနဲ့အတူတူပြည့်ပြည့်ရှင်နေနိုင်ပါစေပြီးတော့ဟိုရချစ်တဲ့ပရိသတ်တွေကိုလည်းရာသက်ပံအမြဲတမ်းပြုံးပြောင်းနိုင်တဲ့ပြည့်လုံးများနဲ့လည်းတင်ဆက်နိုင်ပါစေလို့သမီးကဆုမွန်ကောင်းတောင်းပေးပါတယ်ဖေးအသက်ရှိချမ်းသာပါစေလို့ဟုတ်ဒါဆိုအလုံးနဲ့ပတိပါတီလေးဦးတည်ကြဂယုစိုက်ပြီးတော့ဘပြူကိုချင်းမှပြည့်တဲ့မိသားစုအလုံးနဲ့ဝိုင်းဝန်းကူညီကြတဲ့မိစေတင်ကအလုံးကိုကျေးဇူးတင်ပါတယ်ပိတ်သက်ကြီးကိုလည်းအနေနဲ့ကျေးဇူးကားတော်ထားလဲပါလို့ပြောချင်ပါတယ်